တော်တော်လေးကောင်းမြတ်ပြည့်ပြည့်စုံပါရဲ့တကယ်တဏ္ဍာအစ်စ်လိုပဲလိမ့်လိုက်အေးသွားရောအရင်ကနေပေါင်တာဖြစ်သွားတာဆိုတော့အစည်းမပြောင်းတော့ပြီးရော natural လုပ်လေဖြစ်ချင်တယ်ဆိုတော့ပပလေးလိမ့်လိုက်ပေါ့မြန်မာပြည်သူတွေကလည်းနှစ်သက်သဘောကျကြတဲ့ဘောလိဝုဒ်ရဲ့နာမည်ကြီးတယောက်ဆောင်မင်းသမီးကြီးစရီဒေဝီဟာဒူဘိုင်းမြို့မှာဖေဖော်ဝါရီလ24ရက်နေ့ကကွယ်လွန်ခဲ့ပါတယ်အားလုံးကဒီသတင်းမဟုတ်မှန်ပါစေနဲ့လို့ဆုတောင်းပေးမယ်လဲဆုတောင်းမပြည့်ခဲ့ပါဘူးသူမအသက်54နှစ်အရွယ်ကောင်းမှာပဲနှလုံးရောဂါနဲ့ရုတ်တရက်ကျွေးလွန်းခဲ့ရတာပါစရီဒေဝီဟာအိန္ဒိယရုပ်ရှင်လောကမှာနှစ်ပေါင်း40ကျော်ကျင့်လည်ခဲ့သူဖြစ်ပါတယ်ရုပ်ရှင်ကားပေါင်း100ကျော်မှာတည်ဆောင်ခဲ့တဲ့အမှုပညာရည်စွယ်ပြည့်ဝလုံးနဲ့မင်းသမီးကြီးတယောက်ဖြစ်ပါတယ်သူမဟာအိမ်အောင်28ပြီပထမအိမ်ဆောင်ကတော့မီသွန်းလို့ခေါ်တဲ့ကလာကျော်ဟင်းမင်းဖြစ်ပါတယ်မီသွန်းနဲ့ကွာရှင်းပြီး၈နှစ်ကြာမှာတော့အန်နီကပူးရဲ့အကိုပရိုဂျူဆာဘိုနီကပူးနဲ့လက်ထပ်ထိမ်းမြခဲ့တာတမိနှစ်ယောက်ရရှိခဲ့ပါတယ်ဖေဖော်ဝါရီလ25ရက်မှာတော့သူမရဲ့ရုပ်လက်ကိုဒူဘိုင်းကနေအိန္ဒိယနိုင်ငံမွန်ဘိုင်းမြို့မှာပြန်လည်တည်ဆောင်ပြီးအာသုဘအခမ်းအနားပြုလုပ်ခဲ့ပါတယ်ဘိုလီဝုဒ်ရဲ့နာမည်ကျော်အမှုပညာရှင်တွေကသူမရဲ့အတုပအခမ်းအနားကိုရိုးရာဝတ်စုံဖြစ်အောင်လည်းတယောက်ခဲ့တွေ့ရပါတယ်။သူမရဲ့သေဆုံးမှုအတွက်လည်းနေပယ်အသီးသီးကခေါင်းဆောင်တွေအမှုပညာလောကကအကျော်မော်တွေကဝမ်းထဲကြောင့်စာသားတွေကိုလူမှုအခွင့်ရေးကနေအစင်ပို့ဆောင်ပေးသားခဲ့ကြတာတွေ့ရပါတယ်။လူသာကွယ်လွန်ခဲ့ပေမဲ့အမှုပညာရဲ့ဘယ်တော့မှမပြောက်ွယ်တဲ့ပိဋကတ်တွေအတွက်တသသာထားခဲ့တဲ့အမှုပညာရှင်ဆရီဒေဝီရဲ့လှုပ်ရှားမှုတွေတရုပ်ဆောင်ချက်တွေကိုအမှတ်တရဖြစ်နေစမ်းနေကြတယ်ကပြန်လည်တင်ဆက်ဖော်ပြပေးလိုက်ပါတယ်။Chigal, apsara sashi, indra chi, indra chigal.